င်မင်္ဂလာပါမျိုးတို့ရေကျွန်တော်လဲပိတ်ရက်ကလေးတွင်မှာကျွန်တော်လဲငန်းလေးတွေဆက်ပြီးဒီတစ်ပတ်တော့တိတ်ပြီးအစ်စ်မရှာပြေဘူးပေါ့နော်ဒါပေမဲ့အစ်စ်မရှာပြေဘူးဆိုတာလဲကျွန်တော်တို့ကထိတ်ကဲဗရိတ်ကဲရတော့ကျွန်တော်တို့အမာခံရထားတယ်နော်ဒီလိုအထို့သူပဲကီးတွေကလဲမပြတ်တမ်းမဲ့ဟိုတရက်ပဲဖောင်းဖြစ်ပြီးတော့ကီးကလဲတရက်ပဲဖောင်းဖြစ်တယ်နော်ဒီပတ်လုံးလုံးမှာအဲ့လိုပဲအထို့သူပဲဗရိတ်ကလဲတရက်ဖောင်းဖြစ်ပြီးကျွန်တော်ထိတ်ကတော့လုံးဝမှန်ခဲ့တယ်ပေါ့နော်အဲအဲ့မှာကျွန်တော်တို့ပြီးခဲ့တဲ့တောက်ကြနေရဆိုရင်ထိတ်ကောကီရောမှန်ခဲ့တယ်ပေါ့နော်ထိတ်ကောကီရောမှန်ခဲ့တယ်ဒါပေမဲ့ကျွန်တော်တို့ကဒီထိတ်ကိုဗရိတ်နဲ့ကတ်လိုက်တဲ့အခါမှာဗရိတ်ဖောင်းဖြစ်သွားတဲ့အတွက်ကျွန်တော်တို့ကမအောင်ခဲ့ဘူးပေါ့နော်ထိတ်ကိုဒါကီနဲ့ကတ်ခဲ့မယ်ဆိုရင်ကျွန်တော်တို့က80မှာအောင်ခဲ့တယ်ပေါ့နော်ဟုတ်ပြီကဲအဲ့တော့ကျွန်တော်တို့ဒီကနေ့ဟာလေးတွေပဲကျွန်တော်တွက်လိုက်ကြမယ်ဗျာနော်အဲ့တော့ကျွန်တော်တို့20လေးစလိုက်ကြအောင်ဗျာနော်အဲ့တော့ကျွန်တော်ကဘယ်ရစမလဲဆိုတော့9နှစ်8ခွန်ကစမယ်ဗျာနော်9နှစ်6ခွန်ပေါ့နော်9နှစ်8ခွန်နောက်ပြီးတော့6နှစ်6လေးတဲ့6နှစ်6လေးဒီနေရာမှာတော့ကျွန်တော်ပြောချင်သေးတယ်ဟို20မစခင်ဟိုဝင်ကြည့်တဲ့လူတွေကြိုက်မှဝင်ကြည့်နော်ဟိုတချို့ဆိုရင်တော်တော်ရိုင်းရိုင်းနေဝင်မှန်းတယ်တော်တော်ရိုင်းရိုင်းနေဝင်မှန်းတာကျွန်တော်တို့ကတော့ AC ပါပဲကျွန်တော်တို့ကဘာမှကိုကမဟုတ်တာမလုပ်တဲ့အတွက် AC ကြီးပဲခင်ဗျားတို့မှန်းတဲ့လူတွေကခင်ဗျားတို့ရဲ့ character ဘိုင်းနဲ့ခင်ဗျားတို့ရဲ့အကျင့်စာရေးတာဘိုင်းနဲ့တိုက်ဆိုင်ပြီးတော့ဟိုထင်ပြီးတော့မှန်တာမျိုးဖြစ်လိမ့်မယ်ပေါ့ဗောနော်အဲဒါဆိုရင်ခင်ဗျားဘယ်လိုလဲဆိုတာသိလိမ့်မယ်ပေါ့နော်ဒါမဲ့ကျွန်တော်ဒီတော့အထိမရိုင်းချင်ဘူးဟုတ်လားအဲတော့ကြိုက်မှဝင်ကြည့်မကြိုက်ချင်ဝင်မကြည့်နဲ့အစနဲ့ကွာကျွန်တော်ဘယ်သူမှလာပါမဖိတ်ခေါ်ဘူးနော်ကျွန်တော်တို့အမျိုးကျွန်တော်ရဲ့ friend အနေနဲ့ကျွန်တော်နဲ့ပြောပြောပါပါပဲကျွန်တော်တို့ဆက်သွားနေတယ်ယုံကြည်သူဝင်ကြည့်လို့ရတယ်ယုံကြည်တဲ့လူဝင်ယူလို့ရတယ်မယုံကြည်တဲ့လူကြော်သွားလို့ရတယ်နော်ဘယ်သူမှမဖိတ်ခေါ်ဘူးဟုတ်လားအဲကြတဲ့အာဝင်မချောင်ပါနဲ့နော်ဟုတ်လားမကြိုက်ချင်အစနဲ့ကဝင်မကြည့်နဲ့ပေါ့ဘယ်သူမှလည်းဖိတ်ခေါ်ဝင်ကြည့်ပြီးကြိုးကြောင်ပြောဟုတ်လားနည်းနည်းမရိုင်းနဲ့เนาะကျွန်တော်တို့လည်းရိုင်းတတ်တယ်ဒါပေမဲ့ကျွန်တော်တို့မိဘတွေကယဉ်ကျေးစွာနေရမယ်ယဉ်ကျေးစွာပြောရမယ်လို့ဆုံးမထားရတဲ့ခင်ဗျားတို့လိုမိဘတွေလိုရိုင်းဟိုမမရိုင်းရိုင်းမဆုံးမခဲ့တဲ့အတွက်ကျွန်တော်တို့ကတော့ယဉ်ကျေးကျေးနဲ့ပဲတုံ့ပြန်ခြင်းနဲ့เนาะဟုတ်လားအဲအဲ့တော့6နှစ်6လေးပြီးတော့2399တဲ့เนาะ2399 2399ဆိုပြီးတော့ရပါတယ်အဲ့ဒါကိုကျွန်တော်တို့ကတွက်မယ်ဗျเนาะ2399ဆိုပြီးရပါတယ်တဲ့ဟိုဆော့ပင်တွေကလည်းပဲရောက်ကုန်တာအဲ့တော့ကျွန်တော်တို့ဒီဟာတွက်မယ်ဆိုရင်ဘယ်လိုတွက်မလဲဆိုတော့ဒီ2ကဲတဲ့ဒီ6ကဲပေါင်းတော့10 10နဲ့3နဲ့ပေါင်းတော့10ပါတဲ့เนาะ10 10ရဲ့ပါဝါ6 6ရဲ့နှစ်ခါက9 169ဆိုတဲ့ကီးသုံးလုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ဘာထွက်သွားလဲဆိုတဲ့အခါကျတော့10ခွန်ဆိုပြီးတော့10တလုံးထိပြီးအောင်ခဲ့ပါတယ်နောက်တစ်ခါတင်ငါတဲ့တင်ငါမှာလည်းဒီလိုပဲတက်တလုံးထိပြီးတော့ညာရောမနဲ့ကောအောင်ခဲ့ပါတယ်မျိုးနော်တက်ခွန်ရောတင်ငါရောညာမနဲ့အောင်ခဲ့ပါတယ်ဗျနော်အဲ့ဒါပြီးတော့နောက်တစ်ပြုံဆက်တွက်ပါမယ်နောက်တစ်ပြုံဆက်တွက်တဲ့အခါကျတော့2ခွန်2နှစ်တဲ့နော်2ခွန်2နှစ်2ခွန်2နှစ်ပြီးသွားတဲ့အခါကျတော့6ခွန်6ခွန်တဲ့နော်6ခွန်6ခွန်6ခွန်ပြီးတော့6813နဲ့6813 6813ဆိုပြီးဒီလိုမျိုးရပါတယ်ဒါကိုတွက်မယ်ဆိုရင်ခွန်ရဲ6ရဲ့ပေါင်းတော့6 6ရဲ့8ရဲ့ပေါင်းတော့4ပါတဲ့4ရဲ့ပါဝါ6 6ရဲ့နှစ်ခက်က6 496ဆိုတဲ့ကီးသုံးလုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့ကျွန်တော်တို့86တဲ့ဟုတ်လား86မှာ6တလုံးထိပြီးအောင်ခဲ့ပါတယ်34တဲ့34မှာလည်း4တလုံးထိပြီးအောင်ခဲ့ပါတယ်မျိုးတို့အဲ့တော့ကျွန်တော်တို့ညမနဲ့ဆက်ပြီးတော့အောင်မြန်ပါတယ်ဗျနော်နောက်ပြီးတဲ့အခါကျတော့ကျွန်တော်တို့4644တဲ့နော်4644 4644ပြီးသွားတဲ့အခါ0053နဲ့0053 0053ပြီးသွားတဲ့အခါကျတော့239639တဲ့နော်239639အဲ့တော့ဒါကိုတွက်ပါမယ်တွက်တဲ့အခါကျတော့6ကဲ9ရဲ့ပေါင်းတော့1 1ကဲ3ရဲ့ပေါင်းတော့လည်း1ပါပဲတဲ့1ရဲ့ပါဝါက6 6ရဲ့နှစ်ခက်က9ပါတဲ့နော်169ဆိုတဲ့ကီးသုံးလုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့84တဲ့မအောင်ပါဘူးဗျနော်84ပြီးတော့66တဲ့66မှာတော့ကျွန်တော်တို့6တလုံးထိပြီးအောင်ခဲ့ပါတယ်အမျိုးတို့အဲ့တော့ကျွန်တော်တို့66မှာ6တလုံးထိပြီးတော့အောင်ခဲ့ပါတယ်နောက်ပြီးတော့1853တဲ့နောက်တစ်ပြုံတွက်မယ်ဆိုရင်1853 1853ပြီးသွားတဲ့အခါကျတော့4484တဲ့4484 3 3 3 3 4 3 3 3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  4 3 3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 
ဟုတ်လားအဲ့တော့ကျွန်တော်တို့ဒါတို့တွက်ပါမယ်တွက်တဲ့အခါကျတော့ရှင်းနဲ့ရှင်းနဲ့ပေါင်းတော့6ပါတဲ့6နဲ့3နဲ့ပေါင်းတော့9ပါတဲ့9ရဲ့ပါဝါ4 4ရဲ့နှက်ကက2 9 4 2ဆိုတဲ့ကီးသုံးလုံးဒီပြင်မှာထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတဲ့အခါကျတော့4 6တဲ့ဟော၄၆မှာ၄တလုံးထိပြီးအောင်ခဲ့ပါတယ်နောက်တစ်ခါ၄၃ညရတဲ့အဲ့မှာလည်း၄တလုံးထပ်ထိပြီးတော့ညအောင်မနဲ့ကောထပ်အောင်မြန်ပါလေဗျနော်အဲ့တော့ညမနဲ့ဒီအောင်တာဒီပွဲမှာများပါလေဗျနော်နောက်တစ်ခါ၈၉၉ခွန်းနဲ့၈၉၉ခွန်း၈၉၉ခွန်းပြီးသွားတဲ့အခါကျတော့၅၁၃ည၉တဲ့၅၁၃ည၉၅၁၃ည၉ပြီးသွားတဲ့အခါကျတော့၃၉၁တဲ့၃၉နှစ်တည့်ဆိုပြဒီလိုမျိုးထွက်တာပါတယ်ထွက်တာကိုကျွန်တော်တို့ကတွက်မယ်ဆိုရင်ဒီ9နဲ့ဒီ3ညနဲ့ပေါင်းတော့9 9နဲ့9နဲ့ပေါင်းတော့10ပါတဲ့10ရဲ့ပါဝါက3 3ရဲ့နှက်ခက်က5 835ဆိုတဲ့ကီးသုံးလုံးဒီအပြင်မှာအနေဆုံးတစ်ချိန်ထွက်ရမယ်တဲ့အဲ့မှာကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့အခါကျတော့9 4တဲ့ဩမအောင်ပါဘူးဗျာ10 3ညတဲ့10 3ညမှာတော့10တလုံးထိပြီးအောင်ခဲ့ပါတယ်အမျိုးလို့အရက4598တဲ့4598 3249 6233နဲ့အဲဒီနေ့မှကျွန်တော် Viber ဂရုလာလာဝင်တဲ့လူတွေကိုလည်းကျွန်တော်တစ်ချက်ပြောချင်တာနော်ကျွန်တော် Viber မှာကပတ်သီးပဲကျွန်တော်ဂရုလုပ်ပါတယ်အဲ့ပတ်သီးထဲမှာကျွန်တော်တို့ကဟိုစိတ်ကြိုက်ကဏန်းလေးတွေထုတ်ပေးတာတော့ပါပါတယ်နော်ဒါပေမဲ့ကျွန်တော်ကကဏန်းကွက်တွေချပေးတာမဟုတ်ပါဘူးတချို့ကလာတယ်ကကျွန်တော်ဟိုဘိုက်ပါဝင်ရင်တို့ကျွန်တော်ဟိုဟာကောင်းဆုံးတစ်ကွက်နှစ်ကွက်ပေးပါတော့ဘာလို့ကျွန်တော်မှအဲ့ဒါမျိုးမရှိပါဘူးเนาะကြိုက်မှလာပါမကြိုက်ချင်မလာပါနဲ့ကျွန်တော်တို့ပတ်တီးရဲ့အလုပ်လုပ်ပါတယ်အဓိကဥပမာပေါ့ဗျာဒီကနေ့ပတ်တီးနှလုံးပေးတယ်ပတ်တီးနှလုံးမှာကျွန်တော်ကအနည်းဆုံးတစ်လုံးအောင်ရင်ကျွန်တော်တောင်းကြည့်တယ်ပေါ့เนาะဒီနေရာမှာကျွန်တော်ကတင်ကွက်ခရီးတွေတော့ပေးတယ်ပေါ့เนาะတင်ကွက်ကအောင်ရင်ပို့ရတယ်ပေါ့เนาะဟုတ်လားအဲ့ဒီသဘောမျိုးပဲကျွန်တော်ပေးပါတယ်ဗျာเนาะအဲ့တော့ကျွန်တော်တွက်ပါမယ်ဒီ9ရယ်ဒီ၄ရဲ့ပေါင်းတော့၉ပါတယ်၉ရဲ့နှစ်ကပေါင်းတော့၁တိရဲ့ပါဝါ၆၆ရဲ့နှက်ခက်က၉၁၆၉ဆိုပြီးဒီ၃လုံးကဒီပြင်မှာထွက်ရမယ်တဲ့အဲ့မှာနော်ကျွန်တော်တို့တချို့ဟောတာတပတ်စာကတ်ယူတဲ့လူတွေလည်းရှိတယ်နော်တပတ်စာကတ်ယူတဲ့လူတွေလာလာမိတယ်ဘာပြီးရင်ဘာထိုးမှာအဲ့မှာကျွန်တော်အညွှန်းလေးတွေပြတာတယ်ကိုကြိုက်တဲ့ဟာကိုအရင်ထိုးဥပမာအင်္ဂါမကျော်ထိုးမလားဗုဒ္ဓူးမကျော်ထိုးမလားနော်တပတ်စာမပြောက်ပတ်သီးကိုပဲထိုးမလားအဲဒါမှမဟုတ်တပတ်စာပတ်သီးပဲထိုးမလားဒါကိုပေါ့ကြိုက်သလိုထိုးပေါ့နော်ဒါမှမဟုတ်ကျွန်တော်အဲ့မှာ break လေးတွေလည်းကျွန်တော်ပေးပေးထားတယ်နော် break မှာဆိုလည်းကိုကြိုက်တဲ့ break ကိုကိုထိုးဟုတ်လားအဲ့မှာကျွန်တော်မွေး break ပေးထားတယ်နော်အဲ့လိုမျိုးလေးရှိပါတယ်ကဲအဲ့တော့6နှစ်33ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ခွန်3နဲ့ဟောခွန်3မှာကျွန်တော်တို့မအောင်ပါဘူးဗျနောက်တစ်ခါ10ရှိတဲ့10မှာတော့10တလုံးထိပြီးအောင်ခဲ့ပါတယ်ဗျနော်အဲ့ကဲအဲ့တော့နောက်တစ်ပင်ကိုကျွန်တော်ဆက်တွေ့ပါမယ်နောက်တစ်ပင်ဆက်တွေ့ရင်2495ပြီးသွားတဲ့ခါကျ4463ညတဲ့4463ညပြီးသွားတဲ့ခါ3346တဲ့နော်3346ဆိုပြီးဒီလိုမျိုးရပါတယ်ရတဲ့ခါကျတော့ဒါကိုကျွန်တော်တို့တွေ့ပါမယ်တွေ့တဲ့ခါကျတော့4ရဲ့6ရဲ့ပေါင်းတော့3ည3ညနဲ့3နဲ့ပေါင်းတော့3နဲ့3ရဲ့ပါဝါ8 8ရဲ့နှစ်ခါက1 381ဆိုတဲ့ကီးသုံးလုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာတွေထွက်သွားသလဲဆိုတာကြည့်လိုက်ရအောင်ဗျเนาะအဲ့မှာကျွန်တော်တို့68တဲ့ဟုတ်လား68 68မှာ8တလုံးထိပြီးတော့အောင်ခဲ့ပါတယ်အမျိုးတို့နောက်က49တဲ့49မှာတော့ကျွန်တော်တို့မအောင်ပါဘူးဗျเนาะ68မှာ8တလုံးထိပြီးတော့အောင်ခဲ့ပါတယ်ကဲနောက်တစ်ပင်ကိုတွက်ပါမယ်နောက်တစ်ပင်က3389ပြော23988တဲ့နောက်တစ်ခါကျွန်တော်တို့9318ပဲဖြစ်ပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်တွက်ပါမယ်တွက်မယ်ဆိုရခါတော့3ရဲ့8ကပေါင်းတော့1ပါတဲ့1နဲ့3နဲ့ပေါင်းတော့4ပါတဲ့4ရဲ့ပါဝါ9 9ရဲ့နှက်ခက်က6 4 9 6ဆိုတဲ့ကီးသုံးလုံးဒီအပြင်မှာထွက်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာထွက်သွားသလဲဆိုတဲ့ခါကျတော့1ခွန်နဲ့ဟောမအောင်ပါဘူးဗျာနောက်တစ်ခါ68တဲ့68မှာတော့ကျွန်တော်တို့9တလုံးထိပြီးတော့အောင်ခဲ့ပါတယ်အမျိုးတို့เนาะ68မှာကျွန်တော်တို့9တလုံးထိပြီးအောင်ခဲ့ပါတယ်ကဲအဲ့တော့ကျွန်တော်တို့အဖွင့်နေမှာလေးကိုကျွန်တော်တွက်လိုက်မယ်ပေါ့ဗျာเนาะအဲ့တော့3466 4255 6280တဲ့နော်ဒါ66နော်62 6280တဲ့အဲ့ဒါကိုကျွန်တော်တွက်ပါမယ်တွက်မဲ့အခါကျ4ရဲ့5ရဲ့ပေါင်းတော့9 9
ရဲ့နှစ်ကပေါင်းတော့တစ်ပါတဲ့တရပါဝါ66ရဲ့နှစ်ခါကကို169ဆိုတော့ကြီးသုံးလုံးရပါတယ်တဲ့ကဲကောင်းပြီအဲ့တော့ကျွန်တော်တို့ကြီးသုံးလုံးတော့ရပြီနော်ကျွန်တော်တို့ထိတ်ကလေးတွေနဲ့ကျွန်တော်တို့ဟိုတွက်လိုက်ရအောင်ဗျထိတ်ကကျွန်တော်တို့6 8 1ပါတဲ့နော်6 8 1ပါတဲ့ခုနကီးကကျွန်တော်တို့ဗာလဲဆိုတော့ကီးက169တဲ့169เนาะ169ဖြစ်ပါတယ်တဲ့ break ကတော့ကျွန်တော်တို့ break ပေါ့เนาะ break က2 4 9ဖြစ်ပါတယ်တဲ့เนาะ2 4 9ပါတယ်အဲ့မှာကျွန်တော်တို့2 4ဒီmain break ဖြစ်ပါတယ်တဲ့เนาะဟုတ်လားနှစ်လေးဒီ main break ဖြစ်ပါတယ်တကယ်အဲ့တော့ကျွန်တော်တို့က break ကလေးလည်းရပြီ key လေးလည်းရပြီပေါ့เนาะအဲ့နေရာမှာကျွန်တော်တို့ပြောချင်တာကဒီ key နဲ့ထိတ်နဲ့ပဲတွဲကစား key နဲ့ထိတ်နဲ့ break နဲ့ပဲတွဲကစား key နဲ့ break နဲ့ပဲတွဲကစားဒါကတော့အမျိုးတို့စိတ်ဆန္ဒရှိသူကစားเนาะတချို့ဆိုရင်ကျွန်တော်မနေ့ကဟိုတနေ့ကပြောတယ်မှာတောက်ကြနေမပေါက်တယ်ဆိုရဲလူတွေကြတော့ထိတ်နဲ့ key နဲ့တွဲပြီးကစားလိုက်တယ်ပေါ့เนาะအဲ့မှာ break နဲ့တင်ကနန်းရွေးလိုက်တယ်တချို့ကြတော့လည်းမဟုတ်ဘူးထိတ်နဲ့ကီးနဲ့တွဲလိုက်တယ်ပြီးတော့မှထိတ်နဲ့ဟိုဟာကီးနဲ့တွဲလိုက်တယ်ပြီးတော့မှ break နဲ့သူတို့တင်ကနန်းရှာတယ်နောက်တချို့ကြတော့လည်းထိတ်နဲ့ break နဲ့တွဲလိုက်တယ်ပြီးတော့မှကီးနဲ့ထိတာကိုတင်ကနန်းရှာတယ်အဲ့လိုမျိုးကိုမိမိနှစ်သက်ရတယ်မိမိအလုပ်လုပ်ပေါ့နော်ကျွန်တော်ကတော့ဘာနဲ့လုပ်ပါလို့တော့မပြောဘူးဒါပေမဲ့ကျွန်တော်လုပ်တယ်လို့လည်း like လုပ်ချင်တယ်ရတယ်ကျွန်တော်လုပ်တယ်လို့မဟုတ်ဘဲနဲ့ကိုဖောက်ကိုသဘောနဲ့ကိုလုပ်ချင်တယ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒါလေးတွေပဲကျွန်တော်ကီးနဲ့ထိတ်နဲ့ပဲကျွန်တော်ကတ်ပေးမယ်နော်အဲ့တော့6 day တဲ့66တဲ့69တဲ့နောက်တစ်ခါ81 86 89နောက်တစ်ခါ11 16 19ဆိုပြီးဒီလိုမျိုးကျွန်တော်တို့ကိုကွက်ရပါတယ်ဗျเนาะအဲ့တော့အမျိုးတို့အနေနဲ့အကြိုက်နှစ်သက်ရအောင်သူတို့ကတ်เนาะကျွန်တော်ပြောပြီးပြီဟုတ်လားအဲ့တော့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုရင်အဲ့တော့ကနန်းနေတော့အကုန်ထွက်နေအဲ့တော့1နဲ့4နဲ့ break ကကျွန်တော်တို့ကကန့်ညီတာဆိုရင်1 4 break ကန့်ညီတာ1 4 2ဒါပဲရှိရနော်ကြံတာတွေကတော့အရင် break နဲ့ပဲကန့်ညီရပေါ့ဟုတ်လားအဲ့တော့66 86 11ပဲရှိတယ်ဗျနော်ဒါမှမဟုတ်လို့ဥပမာပေါ့ဗျ1ကို1 break ပြန်ဆိုဒီ break ကနေပြီးတော့ key ကိုပြန်ယူနေရတယ်ဥပမာနော်6နဲ့6 3လို့ဘာလို့ဆိုတာဒါ1 break ပေါ့နော်ရတယ်ဟုတ်လားဟို6 5လို့ဘာလို့ဆို4 break နော်ရတယ်အဲ့လိုမျိုးပေါ့နော်နောက်ကိုဟိုဟာကိုရှစ်တို့ပါဆိုဆိုရင်အဲကိုရှစ်ကဒီမှာပါပြီအရန်ပရိတ်တွေနေတော့ပါနော်ကိုကိုဆိုရင်အဲကိုရှစ်တို့နော်နောက်ပြီးတော့ကိုပရိတ်ဆိုရင်60တို့ပေါ့နော်ဒါမျိုးကြီးကိုဖာကိုလည်းတွဲလို့ရတယ်ဟုတ်လားနော်ကျွန်တော်တွဲပေးသလိုမဟုတ်ဘဲနဲ့ဥပမာဒီမှာရှစ်ကနေပဲနှစ်ပရိတ်ဖြစ်ရင် 84 တို့ဟုတ်လားအဲနော် 84 တို့နော်အဲ့လိုမျိုးတွေလည်းတွဲလို့ရတယ်နော်ဟုတ်လားဒီမှာတင်းနေဆိုရင်3တိတို့ပါတို့ပေါ့နော်အဲ့လိုမျိုးကိုဖာကိုတွဲကစားလဲကစားလို့ရတယ်နော်ဒါတော့ကိုမိမိနှစ်သက်ရအောင်တွဲကျွန်တော်ကတော့ကျွန်တော်ဟိုနှစ်သက်ရအောင်ဟိုကျွန်တော်တွဲပေးထားခြင်းပဲဖြစ်တယ်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီကနေ့ကျွန်တော်မွေးကနန်းမွေးပရိတ်ကလေးပြီးမယ်ဆိုရင်မွေးပရိတ်က5 3ညဖြစ်ပါတယ်တဲ့เนาะ5 3ညမွေးပရိတ်ပါเนาะအဲ့ဒါကတော့တပတ်စာမွေးပရိတ်ဖြစ်ပါတယ်เนาะကျန်တဲ့ခုနတပတ်စာကီးတို့တပတ်စာပတ်တီးတို့ဘာတို့ညာတို့ကတော့ကျွန်တော်အနေနဲ့တပတ်စာကတ်ကလေးထုတ်ပေးထားတဲ့အတွက်ဗိုက်ပါမှာเนาะဟိုဟိုဟာပေါ့တပတ်စာကတ်ဝင်ကြေးလေး9000ပေးသွင်းပြီးတော့ယူနိုင်ပါတယ်เนาะအဲ့မှာတပတ်စာကတ်တို့ဟိုကဗုဒ္ဓမကျော်ပတ်တီးတို့เนาะတပတ်စာပတ်တီးတို့ဟောလာမပြောက်ပတ်တီးတို့ဟောလာအင်္ဂါမကျော်ပတ်တီးတို့ဆိုပြီးတော့အဲ့လိုမျိုးရှိပါတယ်เนาะအဲ့တော့အမျိုးတို့အနေနဲ့ကြိုက်နှစ်တည်ရင်ယူပါเนาะမကြိုက်နှစ်တည်ရင်လည်းမယူပါနဲ့ဒါတော့ကိုစိတ်ကြိုက်ကိုဖောက်ကိုဖန်တီးနိုင်ပါတယ်ဗျเนาะကဲဒီကနေ့တော့ကျွန်တော်တို့ဒီလောက်ပဲဖြစ်ပါတယ်ဗျเนาะကဲအားလုံးအဖွဲ့နေမှာလှလှပပနဲ့အောင်မြင်ကြပါစေလို့ဆုတောင်းပေးရင်ကျွန်တော်ဒီကနေ့ဒီဗီဒီယိုဖိုင်လေးကိုဒီမှာနေမဲ့အဆုံးတတ်လိုက်ပါရစေ။